င်္ဂလာပါခင်ဗျာဆန်တော်ချဲ Big Match Preview အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကတော့တပတ်တွင်းကစားကြမယ်လိပ်ပွဲစဉ်တွေဖလားပွဲစဉ်တွေဥရောပပွဲစဉ်တွေတဲကမှပြည်သူတွေကြိုက်တွေ့မဲ့ပွဲကြီးပွဲကောင်းတွေကို Match Preview အနေနဲ့တင်ဆက်ပေးနေတာပါဒီတစ်ပတ် Big Match အနေနဲ့ Premier League သမိုင်းတစ်လျှောက်မှာတိုင်ဆိုင်မှုပြင်းထန်တဲ့အသင်းတွေတင်ထိုက်တိုက်တွေ့ဆုံခဲ့ပွဲစဉ်ကိုရွေးချယ်ထားပါတယ်အဲ့ဒီပွဲကတော့ဒီနေ့ည7:00 နာရီမှာရှင်ပြန်ကစားမဲ့ Premier League ပွဲစဉ်6ရက်ပွဲစဉ်တစ်ပွဲဖြစ်တဲ့မန်ယူတင်းနဲ့ချယ်ဆီတင်းတို့ပွဲစဉ်ပါဒီပွဲစဉ်ရဲ့ match preview ကိုမတင်ဆက်ခင်မှာပရိသတ်ကြီးကိုတိုက်တွန်းချင်တာလေးတခုရှိပါတယ်ဒါတော့ကျွန်တော်ဆန်တော်ချင်းကနေနေစဉ်တင်ဆက်ပေးနေတဲ့ရုပ်တံစီစဉ်ကောင်းတွေကိုလက်မှတ်တမ်းကြည့်ရှုနိုင်ဖို့အတွက်ဦးရေပေါ်ပြထားတဲ့ YouTube link ကိုတွားရောက်ပြီးတော့ subscribe လုပ်ထားဖို့တိုက်တွန်းချင်ပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်ဒီနှစ်သင်းရဲ့ပွဲပယ်ကစားသမားစီးနဲ့ဘယ်သူတွေပါဝင်နိုင်မလဲဆိုတာအရင်ဆုံးကြည့်အောင်ပါManchester United အသင်းမှာတိုက်စစ်မှုသည့် Edison Cavani ကိုစတင်ပွဲထွက်ဖို့ရှိနေပါတယ်။တကယ်လို့ပွဲထွက်ခွင့်ရခဲ့ရင်တော့ Cavani ဟာ February လနောက်ပိုင်းမှတ်ပေးပွဲတစ်ပွဲကိုပထမဆုံးအကြိမ်ဖြစ်ပြန်လည်ကစားခွင့်ရမှာဖြစ်ပါတယ်။ Martial ကလည်းပွဲပယ်ခံထားရတော့ Cavani ပါလာမယ်ဆိုရင်ပါလာနိုင်ချေရှိနေပါတယ်။ Chelsea အသင်းမှာတော့ပကုန်းတန်ရရထားတဲ့ဂိုးသမားကီပါမပါဝင်နိုင်ပါဘူး။တကယ်လို့ကီပါကကြံ့ခိုင်မှုပြေဝနေတယ်ဆိုရင်တော့နီးပြလမ်းဘက်ကတုံ့မရှိပါဘူး။ဒါကြောင့်နှစ်သင်းစလုံးမှာဒဏ်ရာပြဿနာကြီးကြီးမားမားမရှိဘူးလို့ပြောရပါမယ်။ပြီးခဲ့တဲ့ရာသီကဒီနှစ်သင်းဟာကာရာဘောင်ဖလားနဲ့ FA ဖလားပွဲတွေမှာလည်းရင်ဆိုင်ခဲ့ရပါတယ်။အစင်လာနဲ့သမိုင်းကြောင်းကိုကြည့်မယ်ဆိုရင်တော့ Manchester United ကအသာရတာများပြီးတော့ FA ဖလားပွဲမှာပဲ Chelsea ကိုရှုံးနိမ့်ခဲ့ပါတယ်။တကယ်လို့ဒီပွဲမှာ United နိုင်ခဲ့ရင်1965ခုနှစ်နောက်ပိုင်း Chelsea ကိုအမှတ်ပေးပွဲမှာ3ပွဲဆက်ပထမဆုံးအကြိမ်နိုင်ရမှာဖြစ်ပါတယ်။Chelsea ကအရင်က United နဲ့ Premier League ပွဲတွေမှာမှတ်တမ်းကောင်းတွေရှိခဲ့ပြီးမဲ့အခုတော့ Old Trafford ဝင်မှာ Chelsea မနိုင်တာ9ပွဲဆက်ရှိခဲ့ပါပြီ။ဒါပေမဲ့ Lattelot အသင်း2သင်းကြားတူညီရာတွေရှိနေပါတယ်။ United ရော Chelsea သင်းကပါခံစစ်ပြဿနာတွေရှိကြပါတယ်။ United ကအိမ်ကွင်းအဖွင့်2ပွဲမှာပေးဂိုး6ဂိုးတိရှိခဲ့ပါတယ်။ Crystal Palace ကို3ဂိုး၊ Tottenham Hotspur သင်းကို6ဂိုးတိပေးခဲ့ရဖြစ်ပါတယ်။Chelsea သင်းကလည်း Premier League နောက်ဆုံးပွဲမှာ Southampton ကိုဥဆောင် goal တွေတွင်းနိုင်ပါလျက်နဲ့အိမ်ကွင်းနိုင်ပွဲမရယူနိုင်ခဲ့ပါဘူး။ဒီပွဲမှာတော့ Edward Mendy ပါဝင်လာမဲ့အတွက် keeper ထက်စာရင်စိတ်ချရမယ်လို့ထင်ပါတယ်။ပြောစရာရှိတာက Chelsea ခံစစ်အားနည်းချက်မှာ keeper တယောက်ပဲတရားခံမဟုတ်ပါဘူး။ Lampard လက်ထက် Premier League 53ပွဲမှာစုစုပေါင်း63 goal တိပေးခဲ့ရတာဆိုတော့ခံစစ်နဲ့ကွင်းလည်ခံစစ်ကပါအားနည်းတယ်လို့ပြောနိုင်ပါတယ်။လမ်ဘတ်တင်တဲ့ဆီဗူလာနဲ့ပွဲမှာချန်ပီယံလိနောက်ဆုံးပွဲကအထိုင်ကိုဆက်ပြီးတော့သုံးမယ်ထင်ပါတယ်။ကွင်းလယ်ခန်းစစ်မှာဂျော်ဂျင်ဟိုနဲ့ကန်တီတို့ကိုပဲသုံးမှုရှိပါတယ်။တစ်ဖက်မှာ United ကလည်း PSG ကိုဝေးခွင့်မှာအနိုင်ရခဲ့တဲ့ပုံစံအတိုင်းဆက်လက်ချင်းကပ်လာဖို့ရှိနေပါတယ်။ဒါပေမဲ့ PSG နဲ့ပွဲကမတူတဲ့တိုက်စစ်ပုံစံတစ်ခုနဲ့တော့ချင်းကပ်လာမယ်လို့မျှော်လင့်ရပါတယ်။နှစ်သင်းစလုံးခန်းစစ်အားနေရခြင်းတူကြပေမဲ့ဒီပွဲမတိုင်ခင်လမ်ဘတ်ရောဆိုရှာကပါခန်းစစ်နဲ့ပတ်သက်လို့ PR ရှိနေတာကြောင့်တိုက်စစ်တဲ့ခန်းစစ်ကိုပို့ပြီးတော့ပြင်ဆင်လာမယ်လို့ထင်ရပါတယ်။ဒါကြောင့်ဒီပွဲစဉ်ကတော့တပတ်တကိုးစီတည်နေပဲပွဲပြီးသွားနိုင်ချေရှိနေပါတယ်။ဒါကြောင့်ဒီတစ်ပတ်ပရီးမီးယားလိပွဲစဉ်6ရဲ့ Big Match တပွဲဖြစ်တဲ့ Man United နဲ့ Chelsea တင်းတွေထိတိုက်တွေ့ဆုံမှုပွဲစဉ်ကိုကျွန်တော်တို့ရင်ခုန်စွာစောင့်ကြည့်နေပဲဒီတစ်ပတ်ဆန်တော်ချင်း Big Match Preview စီစဉ်ကိုတလောင်းနဲ့ပဲအနာပြပါခင်ဗျာ။ကျွန်တော်တို့ရဲ့အစီအစဉ်လေးကိုအချိန်ပေးပြီးတော့ကြည့်ရှုအားပေးနေကြတဲ့အားကစားဝါသနာရှင်ပရိသတ်များကိုလည်းအတူပဲကျေးဇူးတင်ရှိပါခင်ဗျာ။